မယောင်းလိုက်ကတော့ဖင်ချခံလိုက်ရပါပြီ။သူအရန်အားကိုးတဲ့နော်သူအရန်ချစ်တဲ့သူတို့တမတော်ရဲ့ယာယီသမရာဖြစ်တဲ့မြေဆွေကမယောင်းလိုက်ကိုနှုတ်ထက်စာတင်နေတဲ့ဆိုတဲ့တဲ့င်းကအွန်လိုင်းပေါ်မှာဟိုလီတချောချောကိုပြန်နှံ့လာပါတယ်။မယောင်းလိုက်လည်းဘလို့ဆုံးဖြတ်ချက်ချရမလဲတော့မသိတော့ဘူး။ခွင့်ပြုပေးလိုက်လည်းနင့်နာမယ်ခွင့်မပြုပေးရင်လည်းနင့်နာမယ်ဆက်မလုပ်ချင်တော့တဲ့သူကိုအသင်းဖီအားပြီးပြီးလုတ်ခိုင်းတာကလည်းမယောင်းလိုက်ရဲ့အတွက်အဆိုးကျိုးတွေအများကြီးပါပဲဖီအားတွေများလာတဲ့ယာယီသမရာမြစ်ရွှေကလည်း AUG နဲ့ပူပေါင်းသွားနိုင်တာလေဖြစ်သွားနိုင်တယ်ဆိုတော့မယောင်းလိုက်ရဲ့အတွက်တော့ကိုကောင်းခဲစရာပါပဲစီကောင်စီရဲ့ယာယီသမရာဖြစ်တဲ့မြစ်ရွှေဟာဂျာမန်ရဲ့အကြောင်းပြပြီးတော့ဒါတွေ့ရာသူကနေနှုတ်ထွက်ခြင်းနဲ့ပေါ့လေဒါပေမဲ့အမှန်တကယ်အကြောင်းရင်းကကြတော့ဦးမြင့်ဆွေကရှုံးတော့မေးစစ်ကောင်စီရဲ့အခြေအနေကိုသိတဲ့အတွက်ဘက်ကူးခြင်းနဲ့တဘောလို့ဝေဖန်သုံးသက်သူတွေကပြောကြတယ်မယောင်းလိုက်အတက်တော်တကယ်ကိုယူခြင်းစရာပါပဲသူအရင်အားကိုးတဲ့သမရာကြီးကတော့ဒါသူ့ကိုဆုံးခွာတော့မေးဆိုတော့သူရဲ့ဘဝကမစားနိုင်မယ့်နိုင်ခြင်းတွေကိုရောက်သွားမှာတော့အေကန်အမှန်ပါပဲ။နားထောင်ပေးတဲ့သူတိုင်းပျော်ရွှင်ချမ်းမြေ့ကြပါစေခင်ဗျာ။